အားလုံးပဲမင်္ဂလာပါအခုဗီဒီယိုလေးကတော့ကျွန်တော်တို့ TRX တွေကို mining လုပ်ပြီးတော့ကျွန်တော်နေ့စဉ်ပုံမှန်ပြန်ထုတ်လို့ရတဲ့ website လေးနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်အားလုံးလည်း TRX လေးတွေကို investment လုပ်တဲ့အကြောင်းနဲ့ပတ်သက်ပြီးသိမြင်ထင်ပါတယ်အဲ့တော့ကျွန်တော်တို့ register ပိုင်းလေးကျွန်တော်သွားလိုက်မယ်ဗျာနော်အဲ့တော့အရင်ဆုံးလိုပဲကိုယ့်ရဲ့ user name ပေါ့နော်ဖုန်းနံပါတ်လေး user name ထည့်မယ်ဖုန်းနံပါတ်မဟုတ်တော့တခြားနာမည်လည်းထည့်လို့ရတယ်ပြီးရင်ဆိုတော့ကျွန်တော်တို့ passport လေးရိုက်မယ်ပြီးရင် payment passport ခန်းတိုင်း6လုံးလေးရိုက်ပြီးရင် invitation code လေးကိုဒီတိုင်းပဲထား type wise ဆိုတာနဲ့ကျွန်တော်တို့ရဲ့ Telegram user name လေးကိုလာထည့်ပေးရကြเนาะဒီမှာထည့်ပေးလိုက်မယ်ထည့်ပေးပြီးဆိုတော့ကျွန်တော်တို့ register လုပ်လိုက်အောင်ပဲဗျအကောင့်ဖွင့်ခြင်း bonus အနေနဲ့ကျွန်တော်တို့ရဲ့အကောင့်တွေကိုရှစ်လေးလုံးပေါ့နော်ရှစ်လေးလုံး TRX ကျွန်တော်တို့ထည့်ပေးရတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်20 TRX ကိုကျွန်တော် deposit လုပ်လိုက်ပါတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့ balance ကကျွန်တော် TRX 8939ဖြစ်နေရပါတော့ဒီ video လေးမှာတော့ကျွန်တော် deposit လုပ်မယ်ပြီးရင် withdraw ပြန်လုပ်ပြမယ်ပြီးဆိုတော့ကျွန်တော်တို့ကိုယ့်ရဲ့ link လေးကို sharing လုပ်ပြမယ်ပေါ့နော်အဲသုံးစင်းလေးကိုကျွန်တော်တရားပြပြအောင်မယ်အဲ့တော့ deposit ပြ deposit လုပ်ပြီးဆိုတော့ကျွန်တော်တို့ခိုင်းလို့ပဲနှစ်ပိုင်းရှိရပါတော့ကျွန်တော်တို့ကဒီခရမ်းအောင်လေး basic account တွေကိုကျွန်တော် deposit လုပ်မယ်လုပ်ပြီးမှနေ့စဉ် daily withdraw limit နဲ့ကျွန်တော်ပြန်ထုတ်လို့ရမှာဗျအခု basic account လေးကျွန်တော်နှိပ်လိုက်ပြီးဆိုတော့ကျွန်တော်တို့နှစ်ပိုင်းရှိရပါဗျ USDT နဲ့ကျွန်တော်တို့ TRX ပေါ့နော်ကျွန်တော်တို့ minimum ကတော့10 TRX ကကျွန်တော်တို့စပြီး deposit လုပ်ရမယ်ပြီးဆိုတော့ daily withdraw limit နဲ့ပြန်ထုတ်လို့ရမယ်။ဒါလို့မရှိများက TRX တွေကို deposit မလုပ်ချင်ဘူးဆိုလည်းရတယ်ဒီမှာချိန်လို့ရတယ် USDT ကိုပြန်ချိန်လိုက်ပေါ့နော်။ချိန်မှဆိုတော့ USDT deposit လုပ်ပြီးရင် USDT ပြန်ထုတ်အဲ့ဒီပုံမျိုးပဲ။အဲ့တော့ကျွန်တော်ကတော့ဒီမှာ TRX လေးကို deposit လုပ် TRX လေးချိန်ပြီးဆိုတော့သူ့ရဲ့ copy address လေးကိုကျွန်တော်တို့ကူပါဆိုတော့မိတ်ဆွေများအဆင်ပြေတဲ့နေရာကနေ deposit လုပ်လို့ရတယ်။ Trust Wallet ဖြစ်ဖြစ်ကျွန်တော်တို့ Binance ဖြစ်ဖြစ်ပေါ့နော်။အဲ့လိုကျွန်တော်တို့ deposit လုပ်ပြီးဆိုတော့အော်ဆိုမှာ recharge complete ဆိုပြီးတော့ကျွန်တော်တို့လာနှိပ်လိုက်အောင်မယ်အဲ့ဒါဆိုရင်ထုံးစံတိုင်းပဲကိုယ့်ရဲ့ balance ဒီလက်ရှိ balance TRX တွေကိုကျွန်တော်တို့ထပ်တိုးရမယ်တိုးရဆိုတော့ကျွန်တော်တို့ withdraw တကားလဲပေါ့နော် withdraw တကားလဲပွင့်သွားမယ်အဲ့ကျရင်နေ့စဉ်ပုံမှန်ကျွန်တော်တို့ပြန်ထုတ်လို့ရမယ် trading ပိုင်းကကြတော့ကျွန်တော်တို့တနေ့တခါ TRX လေးကျွန်တော်တို့ပေးရပေါ့နော်အဲ့တော့ကျွန်တော်တို့တွေကနေ့စဉ် trading ဆိုတာလေးကိုနှိပ်ပြီးတော့ဒီ trading profit မှာကျွန်တော်တို့ TRX တွေကိုလာပြီးတော့ collect လုပ်လို့ရတယ်ပေါ့ဒါကတော့ trading ပိုင်းမှာအခုတော့ကျွန်တော် withdraw လေးထုတ်ပြမယ်เนาะအဲ withdraw ထုတ်ဖို့အတွက်ကျွန်တော်တို့ကိုယ့်ရဲ့ mine တွေကို profile နဲ့တွားလိုက်မယ်ပြီးသွားပြီဆိုတော့ကျွန်တော်တို့ withdraw ကိုနှိပ်လိုက်မယ်ပြီး withdraw နှိပ်လိုက်ပြီဆိုတော့ maximum မှာတတိပြုရမှာခါကျွန်တော် TRX ပဲ deposit လုပ်ရဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ USDT နေရာမှာတော့0လာပြနေဘာလို့ဆိုတော့ကျွန်တော်က TRX deposit လုပ်ရဖြစ်တဲ့အတွက်ကြောင့် TRX ပဲကျွန်တော်ပြန်ထုတ်လို့ရတာပေါ့เนาะအဲ့တော့ဒီ basic account ရဲ့အောက်လေးမှာ USDT ကိုကျွန်တော်က TRX လေးပြောင်းလိုက်မှာပဲokay ကျွန်တော်တို့အခုလိုမျိုး1ဆိုပြီးတော့ကျွန်တော်တို့ထုတ်လို့ရမယ် TRX အမောက်ကိုလာပြပေးရတာပေါ့နော်အချင်းချာမှာကျွန်တော်တွေကထုတ်လို့ရမယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ရဲ့ withdraw ရဲ့အမောက်ပေါ့နော်ကျွန်တော်တို့ထုတ်ချင်တဲ့ဒီ1လေးပေါ့1လေးကိုကျွန်တော်တို့ရေးလိုက်ရေးဖို့ဆိုတော့ねအောက်မှာကိုယ့်ရဲ့ address လေးကိုကျွန်တော်တို့ထည့်ပြီးသွားပြီဆိုတော့ねကျွန်တော်တို့ add address ကိုနှိပ်လိုက်နှိပ်ပြီးသွားရင်အောက်မှာကျွန်တော် payment passport လေးထပ်ပြီးရိုက်ခိုင်းတယ်ပေါ့နော်ရိုက်လိုက်IBY ဆိုတာနဲ့ကျွန်တော်တို့ submit လေးကိုနှိပ်လိုက်ပါနှိပ်ပြီးပြီဆိုတာနဲ့အခုလို withdraw success ဆိုပြီးလာပြလိုက်ရပါနော်ကျွန်တော်တို့ confirm နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ withdraw အရင်မြင်ပါတယ်တိတ်မကြခင်ကျွန်တော်တို့ရဲ့ Trust Wallet account တွေမှာကျွန်တော်တို့ထုတ်ထားတဲ့ 1TRX ကျွန်တော်တို့ရောက်ရှိလာမှာဖြစ်ပါတယ်ဟုတ်ကဲ့ပါအခု website လေးကတော့ကျွန်တော်တို့ TRX တွေ USDT တွေကိုကျွန်တော်တို့ minimum 10 USDT 10 TRX လောက်ကျွန်တော်ထည့်ပြီးတော့နေ့စဉ်ပုံမှန်ပြန်ထုတ်လို့ရမယ် website လေးဖြစ်ပါတယ်မျိုးစီများ deposit လုပ်မယ်ဆိုရင် deposit နှိပ်ပြီးသွားပြီဆိုတော့ကျွန်တော်တို့ USDT ဆိုလဲသူ့ရဲ့ USDT ကိုရွေးပြီးရင် copy address လေးလုပ်ပြီး TRX ဆိုလဲ TRX address လေး copy address လုပ်ပြီးဆိုတော့ကျွန်တော်တို့ Binance ဖြစ်ဖြစ် Trust Wallet နေရာဖြစ်ဖြစ်ကျွန်တော် deposit လုပ်ပြီးဆိုတော့နေ့စဉ်ပုံမှန်ဒီ website တွေမှာ withdraw လုပ်နိုင်ပါပြီဗျအဲ့တော့မျိုးစီများလဲကျွန်တော်တို့ account ဖွင့်ခြင်းနဲ့ဆိုရင်ကျွန်တော် video လေးအောက်မှာ description မှာ link လေးချပေးရတာပေါ့နော်အဲ့ကနေတစ်ဆင့်ပြီးတော့ account ဖွင့်နိုင်တယ်ကျေလို့အကောက်ဖွင့်နေနဲ့နားမလဲတာရှိခဲ့ရင်လည်းကျွန်တော်ကို Telegram channel မှာလာရောက်မေးမြန်းနိုင်မှာကြောင်းပြောချင်နေပဲကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်တွေ့ဆုံမှာဗျ